အမေဆိုတဲ့သူတော်ကောင်းကြီးကိုတို့တွေရထိတ်ဆုံးမှနေရာပေးကုသိုလ်စိတ်တွေနဲ့နေစဉ်ပြုစုလုပ်ကျွေးမယ်ဆိုရင်အဲ့ဒါအကြောင်းနေမကောင်းဘူးလားအကြောင်းကောင်းနေလို့ရင်အကျိုးကောင်းတွေကလာမှာပဲအမေကိုပိတ်ဆုံးမှကြောင်းထိုးအမေကိုပြစ်ထားအမေကိုပြစ်မှားအမေကိုစော်ကားနေတဲ့သာသမီဆိုတွေကောင်မရှိဘူးလား သူတို့တွေဟာအကုသိုလ်ဆိုတဲ့အကြောင်းစိုးတွေကိုလုပ်မနေဘူးလားအကြောင်းစိုးတွေလုပ်ရင်အကျိုးစိုးတွေကရှောင်လို့ရပါမလားတူသောအကျိုးကိုပေးတဲ့နေရန်ကိုပြန်ရလိမ့်မယ်ရှင်းလားကဲဒါဆိုရင်သူတော်ကောင်းတို့တွေဒီကနေ့ကိုအမေကိုနေရန်ပေးကြည့်ကြရအောင် ကိုအမေကိုထိတ်ဆုံးမှနေရာပေးမှလာပိတ်ဆုံးမှချောင်းထိုးထားမှလားမေကောင်းလိုက်တဲ့အတန်လေးကောင်းပြီမိဘဂျေဇုကိုဆက်တော်မယ်ဆိုရင်ကိုအမေကိုပဲနေရာပေးမှထိတ်ဆုံးမှနေရာပေးတယ်ဆိုတာအမေကိုတန်ဖိုးထားတာအမေကိုဂရုစိုက်တာအမေဆိုတာဘုံဘုံတို့ဘဝမှာဘယင်မှပဲလေ ဘုံဘဝတော့ဘုံဘုံအမေမှားသည်ဖြစ်စီမှန်သည်ဖြစ်စီအမေဘက်ကပဲဘာဖြစ်လို့ဆိုတော့အမေဘက်ကပဲကိုကထောက်ခံတယ်အမေမှားနေလေကိုကမှားတယ်လို့ပြောလိုက်ရင်အမေစိတ်ဆင်းရဲသွားမှာလीအဲ့ဒီစိတ်ဆင်းရဲသွားမှာကိုဘုံဘဝမလိုလားဘူးအဲ့တော့အမေကမှားတယ်ကိုကမှန်းနေလေကိုကအလျှော်ပေးလိုက်တယ်ကိုကမှန်းနေဆိုပြီးတော့အမေကိုဖိနှိပ်နေလို့ဖြစ်ပါမလား အမေဆိုတာတောသူမှအမေတွေများတယ်လीဘုံဘုံတို့ရှေ့ခေတ်အမေတွေကပညာမတတ်တာတွေများတယ်လीအဲ့တော့အတွေးခေါ်တွေဘဲကောင်းမှာမလို့စိတ်ကူးစိတ်သန်းတွေလည်းဘဲကောင်းမှာမလို့စကားပြောတွေလည်းမားကျင်မားမှာပေါ့အတွေးခေါ်တွေလည်းမားကျင်မားမှာပေါ့ယူဆတွေလည်းမားကျင်မားမှာပေါ့နော်အဲ့ဒီလိုမားတိုင်းအမေကိုအပြစ်တင်ပြီးတော့အမေကိုအဆိုးမြင်နေလို့ရှိရင်ဘုံဘုံတို့တွေကဘဲကုသိုလ်ရတော့မှာတော့မှန်လားဟဲ့ အဲ့တော့ဘာအနေနဲ့ပိသက်ရေအမေမားတာတွေကိုဘုံဘုံတို့တွေနားလည်ပေးရတယ်နော်အမေကိုအပြစ်တင်တဲ့စိတ်မဝင်မှချစ်ခင်တဲ့စိတ်ကအမြဲတမ်းဝင်နေမှာအဲ့လိုမျိုးပေါ့အမေကိုစိတ်ချမ်းသာဖို့ပဲအမြဲတမ်းတွေးပေးတယ်အမေကိုကိုးကျန်းမာဖို့ပဲအမြဲတမ်းတွေးပေးတယ်ဘဝမှာအမေဟာနံပါတ်1အမေဟာအဓိကအမေဟာဘဝရဲ့တန်ဖိုးအကြီးဆုံးအနီးကပ်သူတော်ကောင်းကြီး ဒီလိုမျိုးထားပေးနိုင်တာကိုထိတ်ဆုံးမှထားတယ်လို့ပြောတာနောက်ပြီးတော့အမေကိုတာဝန်ရှူတာအမေကိုဂရုစိုက်တာအမေကျမ်းမာရေးတွေအမေစိတ်ချမ်းသာဖို့အရေးတွေအမေအသက်ရှင်ဖို့အရေးတွေအမေကုသိုလ်တွေရဖို့အရေးတွေအမေတရားတွေသိဖို့အရေးတွေဒါတွေကိုအမေအတွက်ဦးစားပေးပြီးတော့အမြဲတမ်းတွေးပြီးတော့ပေးတာဟာဘိသက်ရေအဲ့ဒါအမေကိုဘယ်နေရာမှာထားတာလဲထိတ်ဆုံးမှထားတာ ရှင်းရလားထိုက်ကောမထိုက်တန်ဘူးလားထိုက်တန်ပါဗျာထိုက်တန်တာပေါ့